Dreame လေးကို unboxing လုပ်ပြပါမယ်ရှင်ဒါလေးကကျမရဲ့ Dreame လေးပါကိုဝယ်ထားတဲ့ဟာလေးပါ TTK ရဲ့ customer တီးတဲ့တလုံးဝယ်စင်ကာပူဒေါ်လာ50ရော်မယ်နော်သူ့ရဲ့ထူးခြားချက်ကတော့2မိနစ်အတွင်းစပင်းအရှိတွေကို6တဲ့အ6မြန်နဲ့အတန်ငြိမ်ပါတယ်ရှင်ပြီးကြလို့ရှိရင်တခါတည်း hair care essence ပါတဲ့အတွက်ကြောင့်မလို့အမတို့ရဲ့စံသားတွေကိုထိမ့်သိမ့်ပြီးတော့အခုအမတို့တအားကိုအမတို့ရေပန်းစားနေတဲ့အမတို့ရဲ့ brand နဲ့ရှင်လို့ရပါတယ်ဒါပေမဲ့စာလုံးမတွေကြားထဲမှာဒီ brand ကပို့ပြီးတော့နာမည်ကြီးပါတယ်ရှင်ကျမမဖောက်ရဲဘူးကျမလက်ကြီးကိုဘောက်ဆိုပြီးတော့ရိုက်မိမှကြောက်တယ်ဘလို့လို့အောင်မလဲဒီလိုလေးလုပ်ရုံပါလား okay နော်ဒါလေးကိုဖောက်ပြမယ် unboxing မှာဒါကျမရဲ့ပစ္စည်းလေးပါဒါကျမတစ်လုံးဝယ်ထားပါတယ်အမတို့တစ်လုံးတချို့တွေကလေတစ်လုံးဝယ်ပြီးနောက်ထပ်တစ်လုံးလာဝယ်ပါတယ်ကျမတို့ live ထဲမှာပြောသွားတယ်သူက live ထဲမှာဝယ်တဲ့သူတွေကိုပဲကျမတို့ hair care essence ပေးပဲဆိုပေမဲ့အလုံး50ပဲသူတို့ရဲ့ company ကချပေးပါတယ်နော်ဒီက hair care essence လေးပါဒီ hair care essence ကစင်ကာပူဒေါ်လာ30တန်နဲ့ hair care essence ဒီအယောက်50ပဲရပြီးတော့ခါကြတော့အဲ့ဒီအယောက်50နောက်ပိုင်း order တက်တဲ့လူတွေ hair care essence တော့မပါတော့ပါဘူးတက်ထက်ဝယ်ရပါမယ်နော်ဒါကတော့ special request ပါ hair care essence မပါလို့မဝယ်ဘူးဆိုလဲရပါတယ်အမတို့ရေဒါပေမဲ့တစ်လုံးကိုဒေါ်လာ50သူများထက်တက်တာနေပြီလေသူ့ရဲ့အားသာချက်ကဘာလဲဆိုတော့ခါကြတော့ negative ion technology နဲ့လှုပ်ထားတဲ့အတွက်ကြောင့်မလို့စံသားကိုမပြည့်စည်စေဘူးရေဓာတ်ကိုထိမ့်သိမ့်ပေးတယ်ပြီးကြလို့ရှိရင်အတီးကအားသာချက်က temperature ဒီ57မှာပဲလုံးဝ constant temperature ထားတဲ့အတွက်57ဒီစံသားကိုမပြည့်စည်စေတော့ temperature လုံးဝအတန်ငြိမ်တယ်အမားတို့2မိနစ်နဲ့4မိနစ်တွင်အမားတို့စပင်းတွေကိုအမြန်6တယ်နော်ဒါလေးကတော့ကျမရဲ့အရောင်လေး rose gold color လေးဟဲ့how like this oh my god လာရတော့ package လေးလည်းလာပါတယ်ဖះတို့ကြားလေးအော်ဒီလိုလေးပါကန်ရတာအရင် lightweight ဖြစ်ပါတယ်နော်ကန်ရတာအရင် lightweight ဖြစ်ပါတယ်သူ့ရဲ့ဒီခေါင်းလေးကဒီလိုလေးပဲ just ဒီလိုလေးပဲနော်ဒီလိုလေးပဲပြီးကြလို့ရှိရင်ဒါကတော့ hair care essence လေးပါ hair care essence ကတော့အမတို့တခါတည်းသပင်မစိုးမချောက်ပေါ့နော်ကျမတို့မှုတ်လိုက်လို့မှ 80% လောက်ကိုခြောက်သွားပြီဆိုရင်နောက်ထပ် 20% လောက်ကိုဒီ hair care essence လေးနဲ့ထည့်ပြီးတဲ့တကာကြတော့မှုတ်လိုက်ရုံပဲအဲ့ဒါဆိုတော့ဘာဖြစ်သွားလဲဆိုတော့အမတို့နောက်ထပ်အမတို့ hair serum နေhair coat တွေဘာညာတရကဘာမှလိမ့်စရာမလိုတော့ပဲတခါတည်းသပင်သားရဲ့hair care ကိုပါတခါတည်းသူကပါပြီးသားဖြစ်တယ်လေနဲ့တခါတည်းမှုတ်ပြီးတော့ဘာဖြစ်လဲဆိုတော့လေနဲ့တခါတည်းမှုတ်ပေးလိုက်တဲ့တော့အမတို့ညီမြလေးပြီးရောဒီမှာနော်ဒါသူ့ရဲ့ hair care essence လေးအနက်လေးကအရင်မွေးတာဒီလိုလေးကွယ်ဒီလိုလေးအဲ့ဒါလေးတွေဆိုမှုတ်လိုက်အောင်မယ် like this ပြီးသွားပြီဒါဆိုလို့ရှိရင်အမတို့ hair care ပါတခါတည်းပါတယ်ပြီးကြလို့စံသားကိုမထိခိုက်မပျက်စီးစေဘူးသူ့ရဲ့ temperature constant temperature 50ခုမှထိန်းသိမ်းပေးတာမုတ်လေးခုပါတယ် okay ဒါကကျမရဲ့ဟာလေးပါ is the end